55နှစ်ရှိပြီဗျဒါကျွန်တော်တို့ရှေ့မှာ senior တွေဆရာတွေရဖွင့်ထားတာပေါ့နော်ဒီ big boy agent ဆိုတဲ့နာမည်လေးနဲ့အဲဒါကြောင့်ဒါပေမဲ့ကျွန်တော်တို့ကကြာတော့အခုကကြာတော့ကျွန်တော်ကဒီတတိယမြောက် generation ပေါ့နော်ဟိုနာမည်ကလည်းဟိုပေါ့နော်ကျွန်တော်တို့ကအရင်ကတည်းက big boy agent ဆိုပြီးတော့မန်လေးမှာကြာတော့ဟိုအစိတ်ပြင်းတဲ့ပြားလေးဆိုပြီးတော့မှအဲနာမည်အတိုင်းပေးထားပြီးတော့မှအဲနာမည်အတိုင်းပဲ senior ရဲ့နာမည်ပဲပြန်ယူပြီးတော့မှကျွန်တော်ကပြန်ပြီးဒီခုတစ်နှစ်လောက်ရှိပြီဗျပြန်စားပြီးပြန်ဖွဲ့ဖြစ်တာဟာပြန်ပြောရတယ်ငွေချင်းမိတ်ဆွေဟိုကိုနဲ့အရင်နှီးဆုံးလို့ချင်တဲ့သူတွေကစားပါပဲဆိုတော့ဖြစ်ပါမလားနည်းလုံးနိုင်ပါမလားပေါ့နော်အဲပြီးတချို့တွေလည်းရှိတယ်အဲ့တော့ဒီမှာဖြစ်မှာမဟုတ်ပါဘူးဩဒါခဏရေပေါ်စီပေါ့အကုန်လုံးပြောကြတော့ခဏလေးပါပေါ်ပေလုံးချင်တာဒီကဟိုဒီလိုမျိုးစင်မတက်ရတဲ့ဟာမျိုးဆိုလို့ရင်လူတိုင်းထင်တဲ့အရာဘယ်လိုမျိုးလဲဆိုလို့ရှိရင်ခဏစိတ်ကစားတာအဲခဏပေါ်ပေဖြစ်နေတယ်လို့ပဲထင်ကြတာဗျာဒီချုပ်ကနေရတော့ကို MV ရဲ့ကို MV ရဲ့ဆွေးမော်ပေါ့ကျွန်တော်လာပြီးတော့အကလေးနဲ့ပေါင်းပြီးအားဖြစ်ပြီပါဟုတ်ကျွန်တော်တို့ကကြတော့မန်လေးကဒါပေမဲ့ကိုယ်ပြေကမန်လေးကနေမှကျွန်တော်တို့ဖက်ကိုတုံးကျင်နေဆိုတော့ဒီကူကကိုရန်ကုန်အဲလာပြီးတော့ကပြီးကိုခေါ်လို့လာခဲ့တာပါဟုတ်ခေခေကမွေးနေမှာပြေးပါပေါ့တုတ်တယ်လည်းမွေးနေဆိုတော့အင်းကြီးရောနော်အဲ့အိတ်ဒီလည်းမနေပြန်တင်လာခဲ့ရဒီမှာလိုက်မယ်လိုက်မယ်ညာနဲ့ဟိုတယ်နည်းနည်းလမ်းတော့ကြောင်းအာနည်းနည်းအားဖြင့်ခက်ခဲနေတာပေါ့မိုးရွာကြာလေဒါမျိုးရပါတယ်အစင်တော့ပြေအောင်တော့တော့မှာပေါ့ဗျာကျွန်တော်တို့ဖွဲ့ကကြာတော့55နှစ်ရှိပြီဗျဒါကျွန်တော်တို့ရှေ့မှာ senior တွေဆရာတွေရဖွင့်ထားတာပေါ့နော်ဒီ big boy agent ဆိုတဲ့နာမည်လေးနဲ့အဲဒါကြောင့်ဒါမျိုးကျွန်တော်တို့ကကြာတော့အခုကကြာတော့ကျွန်တော်ကဒီတတိယမြောက် generation ပေါ့နော်တတိယမြောက် generation အနေနဲ့ကျွန်တော်တို့ကအဖွဲ့ရနေပြီးတော့ကျွန်တော်ဒီဒီလေးနဲ့ပေါင်းပြီးတော့ကျွန်တော်ပြန်ပြီးတော့ပြန်လုပ်ထားတာခင်ဗျဟိုနာမည်ကလည်းဟိုပေါ့နော်ကျွန်တော်တို့ကအရင်ကတည်းက big boy agent ဆိုပြီးတော့မန်လေးမှာကြာတော့ဟိုအစိတ်ပြင်းတဲ့ပြားလေးဆိုပြီးတော့မှအဲနာမည်အတိုင်းပေးထားပြီးတော့မှအဲနာမည်အတိုင်းပဲ senior ရဲ့နာမည်ပဲပြန်ယူပြီးတော့မှကျွန်တော်ကပြန်ပြီးဒီခုတစ်နှစ်လောက်ရှိပြီဗျပြန်စားပြီးပြန်ဖွဲ့ဖြစ်တာဟုတ်တော့ကျွန်တော်တို့ကအစကဟိုပေါ့နော် covid တွေကြောင့်ရောအကြောင်းမျိုးကြောင့်ကျွန်တော်တို့ကနားလိုက်တယ်နားလိုက်တာအရင်ကတည်းကကျွန်တော်ကကြာတော့ junior အနေနဲ့ကျွန်တော်တို့ကကခဲ့ကြတာပေါ့နော်အဲဒီအချိန်မှာကျွန်တော်ရှေ့က senior ရကြာနားဝါပြီဟောအသက်ရွယ်တစ်ခုလည်းရောက်တော့နားသွားကြတဲ့အချိန်ဒါပေမဲ့ကျွန်တော်တို့ဆရာတယောက်ပဲဦးဆောင်ပြီးကျွန်တော်တို့လုပ်ပေးနေတယ်ကျွန်တော်တို့တဖွဲ့လုံးရဲ့ဒီရပေါ့နော်ခေါ်မပါလာခဲ့လို့ဒါဆရာဦးဆောင်ပြီးလုပ်ပေးတယ်ကျွန်တော်တို့ဖွဲ့ရနေပြီးတော့ကျွန်တော်ကညီလေးနဲ့ဒီဦးဆောင်ပြီးတော့မှအဲပြန်ပြီးတော့ကိုယ်ကကိုယ်လေးခေါ်ရော်လေးလှုပ်လိုက်ဒီတချင်းလေးစူးစမ်းပြီးလေ့ကျင့်နေတဲ့မှအဲပြန်ပြီးတော့စတင်ပေးရပါပေါ့နော်ဆိုတော့ကျွန်တော်ကတော့အဓိကတော့အကပါနော်အကကိုတော်တော်လေးကိုယူတဲ့အတွက်ကြောင့်ကျွန်တော်ရဲ့ဒီကျွန်တော်ဆိုလို့ရှိရင်ဒီအမှန်ဝင်တာခုနှစ်နှစ်ဝင်းကျင်လောက်ရှိနေတာအဲပြန်ပြီးတော့နားနေဒါပေမဲ့ဒီလေပတ်တယ်ပေါ့နော်ပြန်ပြီးတော့ကိုယ်ပြန်ပြီးလုပ်မယ်ဆိုရင်ဖြစ်လာတဲ့အခါမှာကျွန်တော်တို့ကပြန်ပြီးတော့ဒီအကပေါ့နော်ကိုယ်ဝင်အရန်ကိုယူတဲ့အတွက်ကြောင့်ပြန်လုပ်မယ်ဆိုတဲ့စိတ်နဲ့အဲကျွန်တော်ဒီ big boy ကိုပြန်ပြီးတော့ချိန်ပြတာပါဟုတ်ကျွန်တော်တို့ဆိုလည်းအရန်အကဝါသနာပါပေါ့နော်ဒီစင်မော်ကရင်ကိုပျော်နေရတဲ့လူဆိုတော့အာဒီအဖွဲမှာလာ join ပြီးတော့ကပါဟုတ်အကအကလည်းနေနေရတယ်ဟိုတရန်ဟိုကိုဗစ်ကြောင့်တန်းနာလိုက်ပြီးရှင်ပြန်ပြီးတော့ content ထွက်လိုက်နေတူကပါนี่อ่ะအကုန်လုံးอ่ะအကောက်ကိုယူတော့ကြာဆိုတော့လေဟုတ်အစကျတော့ကျွန်တော်တို့ကစပြီးတန်းကြာလဲတော့ကျွန်တော်ဥဆောင်လိုက်တာပေါ့ကျွန်တော်ဥဆောင်ပြောကျွန်တော်လက်တဲ့ချိန်မှာအဲ joining ကြီးတွေကတော့မစုံသေးဘူးဒါပေမဲ့အခုချိန်မှာကျွန်တော်ဘက်မှာဆိုယောက်ျားလေးအင်အားကိုမင်းလေးအင်အားကိုအခုဆိုလို့ရှင်အားလုံးမ10ယောက်ကျော်တော့ရှိသွားပြီအစကျတော့ပြောဆိုကျွန်တော်တို့9ယောက်လောက်နဲ့စပြီးလုပ်ခဲ့ရပြန်လုပ်ခဲ့ဒါပေမဲ့တချို့ကြလဲအာဖြစ်ပါမလားပေါ့နော်ဒီခုကလေဟိုငါတို့ကားရပါမလားဆိုတာတည်းအဓိကကျွန်တော်တို့ကဒီဖွဲ့တဲ့ငွေကြီးကဒီကမှကျွန်တော်ကစင်မော်တက်ချင်တာချော်ပြေးပေးတက်တွေဖဲပြေးလုပ်ချင်တာအဲ့လိုမျိုးကြတော့ကျွန်တော်တို့ဖြစ်နိုင်ပါမလားဆိုတဲ့အတွေးနဲ့လုစလုပ်ခဲ့ကြရပေါ့နော်လုခဲ့လုခဲ့နေတည်းနည်းနည်းလူဆိုနေညီလေးဆိုလဲအဲကတော့မြင်တော့ပြန် join တယ် join နဲ့အခုလို့ပြန်ပြီးတော့ဒီစူးစီးရပြန်ဖြစ်သွားရဗျာဟုတ်ကဲ့ပြောတော့ငွေချင်းနေဒီ client နေအကုန်လုံးနေဖွဲ့စီစဉ်နေပြီတော့အကုန်လုံးနေဒီနိုင်တင်ပါတယ်ကျွန်တော်တို့ဖွဲ့ကိုဘယ်လိုရောင်းကြလဲဆိုတော့ကျွန်တော်ကကြတော့အာဒီကမခိုးပေါ့နော်ဒီကအဝင်စားပြီးရင်ဒီကရဲ့အပိုင်းပေါ့နော်အပိုင်းအကုန်လုံးမှာကျွန်တော် perfect ဖြစ်အောင်အမြဲဆရာလည်းအမြဲ supporting ပြီးရင်ပေါ့နော်အဝင်စားရဲ့ဘာညာဆိုလို့ရှိရင်လည်းအကုန်ပြည်စုံဒီပွဲလောက်ကကောက်တော့ကိုချုပ်ပေးရဲ့ပစံနာစီမှာပစံအကုန်ရခဲ့ပြီးတော့ပွဲကြီးကိုအဓိကမထားဘူးပေါ့နော်ဆရာကြောင့်ပွဲချင်းမရရင်နေစီဒီအဝင်စားကိုအဓိကအဲကျွန်တော် perfect ဖြစ်နေအောင်အမြဲတပွဲတစ်ပွဲမှာဒီပေါ့နော်ပြည်စုံအဲတော့လင်းနဲ့တောက်ပနေတဲ့ဒီကြားလေးပုံစံအတွင်သွားနေပြီးတော့ဖြစ်စီတင်နေတဲ့ကြောင့်အဲဒီလိုမျိုးချုပ်ပြရပါတော့ဒါကြောင့်လည်းအဲပြောပါရင်ကျေးဇူးတင်ပါတယ်အဲဘယ်လိုဖြစ်လို့လဲဆိုတော့အဓိကကျွန်တော်တို့ကကျတော့ client အနေနဲ့စုံပြီးဆိုလို့ရှိရင်အဓိက client ရဲ့သဘောထားကိုဥစားပေးတယ်ဟိုဆွနာပေါ့အခုခေတ်မှာကျွန်တော်တို့ကျွန်တော်ကလူငယ်လေးဖြစ်တယ်ဒီတက်မလူငယ်ဆိုတော့ကျတော့ကိုကားတဲ့အရာညာရှိရဲ့ဒီမှာဟိုကေပေါ့ဆိုလဲကူးသွကြတာကြီးပဲလူတိုင်းကတယောက်တစ်မျိုးစီပေါ့နော်တယောက်တစ်မျိုးစီအကားနဲ့ပတ်သက်ပြီးယူသွတာဖြစ်တဲ့ကြောင့်အကားယူဆရလဲခုချိန်မှာအများပြားရှိတဲ့ချိန်မှာတယောက်တစ်မျိုးယူသွကြဒါပေမဲ့ကျွန်တော်တို့ဒီကိုယ့်ရဲ့စိတ်ကိုထက် client နေဒီ company ဘက်ကလူတွေရဲ့တောင်းဆိုတဲ့အရာကိုကျွန်တော်ဥစားပေးပြီးလုပ်တယ်
အဲ့ဒါကြောင့်ပြီးလို့ရှိရင်တော့ဦးစားပြီးလို့ပြဆက်နိုင်ကြပြောသွားတယ်အဝယ်စားဝယ်စားပိုင်းဆိုလို့ရှိရင်လည်းကုမ္ပဏီဘက်ကနေထပ်ပြီးလှည့်ကြည့်စရာမလိုပါဘူးကျွန်တော်တို့ကအလုပ်ပေးတယ်အဲ့အတွက်ကြောင့်မို့လို့လည်းအခုလိုပွဲတွေများပြီးတော့ပို့ပြီးတော့နံပါတ်လေးတစ်ခုရလာတယ်လို့ပဲထင်ပါတယ်ဒါပေမဲ့လည်းကျွန်တော်ထက်မှစီနီယာကြီးလည်းရှိတယ်တချို့ဆရာကြီးလုပ်နေတာလည်းရှိတယ်ဒါကြောင့်မလို့အကုတ်ကတော့အရင်တော့ကုမ္ပဏီရေးတော့ပါဘူးအမှကျူးစားသေးပါဟုတ်တာဟိုကောင်လေးတွေချောလို့ငှားကြတာမျိုးရောဆေးထဲမှာထင်းနေတာတို့လူတွေကတော့ချောတာနော်အဲ့ဒါတော့ပြောစရာမလိုတော့ထင်တာလုံးစားကိုပြောတယ်အခုကျွန်တော်ကမန္တလေးကနော်အခုအဆင်ပြေပါမလားအဲကျွန်တော်ကကြတော့ဟိုပါဘောနော် transportation တွေကားလိုက်ပါအရင်ဈေးသက်သာဈေးကြီးရဲ့ဈေးကခံရလိုမျိုးကားရမဟုတ်တော့လေပြောစားဖို့တောက်ဖို့တွေရောသွားစီလာနေတော့တော်တော်များမှန်တယ်ဆိုရရဲ့ညီလေးကိုပဲလိုချင်တာလေညီလေးတို့မှညီလေးတို့ပဲလာခဲ့ဆိုပြီးတော့အာရန်ကုန်တက်လာဟုတ်ဆင်းလာပေါ့ကိုင်ပါရဲ့အရန်ပျော်ပဲပို့ပြီးတော့ဂုံကြီးရတာပေါ့နော်အာကိုလေးအဖွဲမဆိုတဲ့ဟာစကလုံးကိုလေတခြားကျွန်တော်တခြားမပြောချင်ပါဘူးတခြားသူတို့ကိုကလည်းစင်ပြအောင်အကုန်ဆက်ဆက်ရကုန်ထားတယ်ဟိုတယ်ကကျစားတာတော့အာသွားလာတာဘာမှစိတ်ပူစားမလို့ဒါပြောချင်တာအဲ့ဒါတွေထက်ကိုကျွန်တော်တို့မဆိုတဲ့ဟာလေးကကျွန်တော်တို့ပြည်ဖြစ်ပြီးတော့တကယ်ဟိုဒီ MDB ဘက်ကလည်းတခြားလေးကိုရီယိုအားဆက်တဲ့ဒီတချေအကလေးတွေပေါ့နော်ကျွန်တော်ဘက်ကလုံနိုင်တဲ့အရာအစွမ်းကိုလုပ်ထားပါတယ်ဆန္နာကြောင့်တွေးပြီးငါရဲ့ပတိတိနင်ငယ်ကိုကြည့်ပါတော့အချစ်ဆုံးသနာကြောင့်တွေးပြီးငါရဲ့ပတိတိကြငယ်လို့ကြည့်ပါတော့သငယ်ချင်းလေးဒါတော့အရင်ကလေးကပါအရင်ကလေးကလည်းဟိုဘောမိတ်လေးရှိခဲ့တာတခုရယ်ပြီးတော့အခုလို့အစားဆိုလေတချို့ကျွန်တော်ကြတာဆက်ကျွန်တော်ဘုံဝင်လင်းပြောကျွန်တော်စဖွဲ့ကျွန်တော်ဆိုလို့ရှိရင်မယုံကြည်ကြဘူးဟိုအရင်တော့ဆီနီယာလေးစားသူတို့အတွက်ကမျက်စိမိတ်ပြီးဩဒါလက်တွဲကူးသားဆိုယုံကြည်ကြပြီမှာအခုကအကုန်လုံးကဂျူနီယာလေးတွေကအကုန်လုံးအစ်စ်တွေကြီးပဲဖြစ်နေတဲ့အချိန်မှာသူတို့လက်ခံမနေတော့ခဲရင်းတယ်ဒါပေမဲ့ဒါပေမဲ့ကျွန်တော်တို့ပထမတပွဲလောက်မှာသူတို့ဆောင်ရဲချက်ချင်းလက်မခံရဘူးဒါပေမဲ့အဲကျွန်တော်စူးစမ်းကြရတယ်ကျွန်တော်တို့ရှင်မှာကျွန်တော် perfect ဖြစ်တယ်ဆိုတော့ကျွန်တော်ပြလိုက်တဲ့အချိန်မှာအခုဆိုတော့နာမည်ကြီးဆိုတော့မင်းသမီးတွေအကုန်လုံးကလည်းကျွန်တော်လက်ခံပြီးတော့မှအခုဆိုကျွန်တော်တို့ခေါ်တောင်းနေပေါ့နော်အဲ့လိုဖြစ်သွားတာပေါ့တွေ့ရောတွေ့ရောပေါ့ဒါကပထမအောင်ဆုံးဒီပွဲကြီးပြန်လုပ်ပြီးဟဲ့ဆိုတော့အာဆာမန်နေပြပေါ့နော်ဒီလိုမျိုးလေးလုပ်မယ်ပေါ့ပွဲကမလားလူလေးအနေနဲ့တော့အာလူပြန်စုတယ်ပေါ့နော်ပြောက်ဆက်ပြန်တော့တဘောကမလားညီမကချင်းနဲ့အဲမြောက်အဲမြန်မာလေးရှိရယ်ညီမလေးကမလားဟော်ဘီကချင်းနဲ့အဲ့ဒီမျိုးမှာဟောပထမဆုံးစဆောက်ပိုင်းမှာတော့လေအရင်တော့ perfect ဖြစ်တော့ကိုယ့်ကိုတော့အာအားနေတာပေါ့နော်အဲမလေးမှာအဲ့ဟိုဟာစိတ်နှဲတော့ဆိုင်ပွဲဖွင့်ပွဲအဲ့မှာအရင်ကစကားရတာပေါ့နော်အဲ့မှာဆိုလို့ရှိရင်မင်းကြီးကတက်ရောက်တယ်လေမင်းကြီးတက်ရောက်ရောင်းချားလေးက3ယောက်လောက်နဲ့အဲ့တပွဲကိုလေမဖြစ်ပြအောင်လုပ်ခဲ့ရတာပေါ့နော်အဲ့ချိန်မှာလည်းပွဲလာငားတဲ့သူတို့လည်းတကယ်လည်းကျေးဇူးလေးတင်တယ်အားလည်းအားနိုင်ပေါ့နော်အဲ့တော့ကတော့စားလို့လို့ချိန်မှာတော့လေပါဖွင့်ဖြစ်တော့အာတင်လေးတင်ငယ်အားလည်းအားငယ်အာငါတို့ခွဲကချစ်ဆောင်တို့အစင်အောင်ပြောအောင်လားအဲ့ဒီမှာအမျိုးမျိုးဟောဆုံးဖြတ်ကြရမလို့ဆက်ပြန်လုပ်မလားမင်းပြန်လုပ်ချင်လားပြန်လုပ်ချင်လားလုပ်မယ်လုပ်မယ်အကုန်လုံးလည်းလုပ်မယ်လုပ်မယ်ဆိုတော့ဆက်ပြန်လုပ်ဖြစ်သွားပါဘောဟာအဲ့ကြအမြဲဆိုးပြေးမြဲကြလေဘာမှမတူဘူးတခြားလုပ်လို့မရဘူးကျွန်တော်ကတော့ကောက်ပါနာပါတော့ဆရာတို့လည်းရှိရဆိုဆရာလည်းအမြဲဝတ်ခံလို့မှတ်ပူစံမလို့လေဟိုပွဲတော်ရှင်ခုလည်းအင်းတက်ပူစံမလို့ဆရာကဘုံတော့ချောက်အဲ့ပြာဆိုရင်ဆက်ပါဟုတ်ကျွန်တော်လည်းပြောရအောင်အာအိမ်ကတော့ဘာမှမပြောအိမ်ကလည်းလုံးဝဒီအနုပညာလောက်တာခွင့်ပြုရဲ့အိမ်ဆိုတော့လေအဲ့ဒီရှော့ရှော့ရှူပါပဲအဲတေချာလေးဒီဘက်ပိုင်းမှာတော့စူးစမ်းရတာပေါ့ကိုရန်ဝါနာပါတဲ့အာအကဆိုတော့ဟုတ်အာပြောကြရဲအဲ you know ပြောကြရဲဒါပို့လင်းပြောရဲတကယ်ချင်းမိတ်ဆွေဟိုကိုနဲ့အရင်နှီးဆုံးလို့ချင်တဲ့သူတွေကစားပါပဲဆိုတော့ဖြစ်ပါမလားเนี่ยลงไหนมามล่ะบ่เนาะเออพี่ตะชู่นี่แหละชื่ออะไรบ่ไม่ว่าขึ้นมาบ่ถูกป่าวอ๋อถ้าคณะอ๋อยีบอซีบ่อะกลุ่มก็ไปจ้ะเนาะคณะนี้บ่าป๊อปเปอร์ลงขึ้นจ้ะอีกอ่ะโหดิโลမျိုးเซมอแตกย่าได้หาမျိုးဆိုเลยหลุนได้ขึ้นในไอ้อ่ะบลูမျိုးแล้วဆိုเลยชื่อคณะสึกกะซ่าอ่ะคณะป๊อปเปอร์ขึ้นในเลยไปทินจ้ะครับだめเราเนี่ยสึกก็จ้ะดิยีโกยีนี้ดิยอเออตะเนมาชื่อญาติมาลีดิยอเสียยอกลุ่มก็เสียแล้วเราစစချင်းတော့ဆိုတလားလောက်ကိုဆရာလိုက်မကြည့်ဘူးကျွန်တော်အဖေကောင်းဆောင်ရှိတယ်ကျွန်တော်ဒီဘီဘတ်ဆန်ဆိုရဲတီထောင်ခဲ့တဲ့ဆရာဖောင်းနာရှိတယ်လေသူကပြောရမင်းတို့မယုံဘူးတဲ့မင်းတို့တွေကစိတ်ကစားလည်းဖြစ်နိုင်တယ်သူများစင်ပေါ်မှာတက်နေလို့လိုက်တက်ချင်တာလည်းဖြစ်နိုင်တယ်သူများကစင်ပေါ်မှာကနေလို့မင်းတို့ကခဏလေးစိတ်ကုတ်ခဏကစားချင်တာလည်းဖြစ်နိုင်တယ်ဘာလို့အဲ့လိုပေါ့အဲဆရာလိုက်မပြောတလားလောက်ဒီဒါပေမဲ့ကျွန်တော်စူးစမ်းခဲ့ရပေါ့တော့တလားဒီတနမ်းမှဆိုတဲ့အချိန်မှန်လေးနဲ့အကလည်းစူးစမ်းရတယ်အဲအဲ့လိုပေါ့အေးပွဲမှဆိုလို့ရှိရင်ဆက်နောက်ပြောလို့ညီလေးပြောလို့စိတ်ကတော့ဖြစ်တယ်ငါတို့စင်ပြပါမလားဒါပေမဲ့ကိုရှီရောက်နေတဲ့နေရာမှာအကောင်းဆုံးဖြော်ပြခဲ့တော့ကြတော့နောက်ထပ်အလုံးနဲ့ရှင်တဲ့ထက်ထက်ငါးရဲ့အချိန်မှာဇာကကြောင့်အော်ဟေးမင်းတို့ကလိုက် control ပြလို့ရပြီဆိုပြီးလက်ခံပြောမှကျွန်တော်တို့ဒီလမ်းကြောင်းကိုပြန်ရောက်ခဲ့ရဆိုတော့လေအဲတချို့အဲ့လိုအချိန်ထိကိုသူကပြောလို့ပြောကြတယ်ဆရာကိုရဲဆရာကျွန်တော်တို့မယုံကြည်ဘူးဗျာအဖြစ်ပါမလားဆိုတာမျိုးပြောခဲ့ဒါပေမဲ့
အဲဖြစ်အောင်တော့ကြိုးစားရတာပေါ့နော်အကုန်လုံးစိတ်ကလည်းအဓိကအကုန်လုံးအကောက်ယူတွေ့တဲ့သူတွေကြီးပဲစုနေရဆိုတော့တကယ်ယူတွေ့လို့ရှိရင်တော့တကယ်ကိုဖြစ်ပါတယ်ဟုတ်အဲ့ဒါတော့လုံးလိုက်သွားတဲ့အချိန်မှာကိုယ်ပတ်ဝန်းကျင်ရတာဘယ်လိုမျိုးလက်ခံတဲ့စကားပြောကြတယ်အာပြောတာရောပြီးလို့ရှိရင်အရန်ဟိုဟိုတခြားဟိုမှာကြာဟာတွေ့ဆက်ဆက်တွေ့ခြင်းတော့မနဲ့မတူဘူးအရန်တိုးတက်လာတယ်လို့ပြောရင်ကိုကျွန်တော်ကကျင်တယ်လားဟိုအောင်မြင်တော့ကျွန်တော်မပြောကျွန်တော်အကားနဲ့ပတ်သက်ပြီးတော့ဖြစ်ဖြစ်ရိုးရိုးဘိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ကကြတော့အဖွဲ့ဟိုလာ join နေတယ်ဆိုလို့ရှိရင်ဒီကကန့်လေးရှိတဲ့သူပဲ join တယ် join ပြီးတော့မှအကုန်လုံးခုလိုနေထပ်ပြီးတော့ပြုပြင်ပေးတာဖြစ်တဲ့ကြောင့်မလို့အလှပပိုင်းရောအဝစားပိုင်းရောအဲခနာကူပိုင်းအကုန်လုံးကဟိုကိုရဲ့ profession တရားဖြစ်အောင်ပြုပြင်ပေးတာဖြစ်တဲ့ကြောင့်မလို့ပြောင်းလဲလာတာကိုမြင်လိုက်လေဟာပြောင်းလဲလာတဲ့ဒီဖွယ်လေးကအရန်ဒေါ်လာရတယ်အဲ့ဒီခုနဲ့ကျွန်တော်ကပြီးလိမ့်ချင်တယ်ဟုတ်ကဲ့ကုံကြီးလေးဆိုလည်းတက်ပြီးတော့အပြောခံရနော်အရန်ချောလာရဲ့ဒီဖွယ်နဲ့ဆုံပြီးတော့မှပို့ပြီးတော့ကြစ်ကောင်းလာတယ်အဲ့လိုမျိုးပြောခံရတော့အဲ့ဒါလည်းပြီးလို့ရှိရင်အဓိကအဲ့ဒါလည်းကောင်းလာတစ်ချက်ပြီးလို့နောက်ကအရန်တော်လာကြတယ်ဟာပွဲမှာဆိုလို့ရှိရင်ပွဲထိန်းနိုင်လာတယ်အခုဆိုပွဲထိန်းနိုင်တယ်ဆိုတော့ကျွန်တော်တို့ဆိုတော့စင်ပေါ်မှာကတာမဟုတ်ဘဲနဲ့လာရောညီထွေဖြစ်အောင်ပြောင်းလဲနိုင်တယ်ဆိုတော့ဟာမျိုးဒီညီလေးရဲ့အကောင်ကလုံနိုင်လာကြတယ်အဲ့ဒါလေးတစ်ခုကိုပီတိဖြစ်ရတာပေါ့ဟောတခြားကိုကူတွေကဝင်လာမဲ့သူလေးရှိရင်တော့အဲကျွန်တော်အကျိုးစုပါရယ်ဝဲခက်လုပ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကကြလေဟိုဟာအနည်းဆုံးတော့ဖတ်ဝင်လာပြီဆိုတော့3လလောက်ပြီကျွန်တော်ကဟိုပေါ့စောင့်ကြည့်ရတင်တန်းကာလာတော်မျိုးလေဒီကကျွန်တော်တို့ဒီအဓိကကျွန်တော်တို့အဖွဲ့ကလုပ်တဲ့ဟာဒီစင်ပေါ်မှာကမဲ့ဟာဦးစားပေးတင်တယ်ဖြစ်တော့တခြား class တွေကမတူဘူးဟိုကိုယ့်ရဲ့တင်နဲ့ကိုယ်ကမဲ့ဖြော်ပြမဲ့အကောက်ဦးစားပေးတင်တာဖြစ်တဲ့အတွက်ကြောင့်ကိုယ့်အကောက်ရယ်တခြားကစိတ်ဝင်စားတယ်မျိုးကျွန်တော်မကြိုက်ဘူးအဲ့ကျော်စီကလေးပေါ့နော်ပြီးတော့အဲ့လိုလေးလှုပ်ထားတဲ့အချိန်မှာသူတို့ကလည်းတခြားအချို့ကြလည်းပေါ့အဲကျွန်တော်တို့ကြရဲဆက်လာပြောအလုံများတဲ့အချိန်မှာတခြားလေးမတင်ပေးရရက်တွေရှိအဲ့ဒါမျိုးကစိတ်ရှည်ရှည်လေးနဲ့စင်ငါတကယ်ဒါကတော့ဘယ်လုံငါ့ကိုမှမရှိဘူးဒီနေရာတစ်ခုရောက်ဆိုခဏတော့စိတ်ရှည်ကြီးခံရတယ်နော်အဲ့ဒါကြောင့်အဲ့စိတ်ရှည်လေးနဲ့ကြီးခံမယ်ဆိုလို့ရှိရင်တော့အဲကျွန်တော်တို့ဝင်ငါလာဖို့အတွက်ကိုဖိတ်ခေါ်ပါတယ်လို့အဲကျွန်တော်ဘာမှစိတ်မပူနဲ့အဝယ်စားပိုင်းစင်မတက်တဲ့အဝယ်စားကဆိုကျွန်တော်တို့ဒီအဖွဲကခေါင်းဆောင်အကုံစင်ပေးရအကြလေးမင်းကလေးအကုံစင်ပေးရဒီကကကိုကိုနှစ်လောက်ပါနဲ့ကိုအကာလေးစူးစမ်းပြီးရှင်းစိတ်ရှိရဆိုလို့ရှိရင်တော့ကျွန်တော်ဘက်ကဝဲကန်လုပ်ပါတယ်လို့ဒီမှာဆရာဆိုလို့ရှိရင်လည်းအခုဆိုရင်ဆရာတောင်းနေပြန်တင်ပေးရပြီ။ညီညီလေးဆိုလို့ရှိရင်လည်းဒါကူညီပြီးတော့မှဟိုပေါ့တင်ပေးတာဟုတ်မယ်။ကူညီပြီးတော့မှတူကူပြီးတော့ကပေးတယ်။အဲဒီလက်တွဲခေါ်ပေးကြရတယ်ပေါ့နော်။အဲ့တော့စိတ်မပူပါနဲ့လို့။ဟုတ်ပါ။ရှင်ကကြတော့ဒီအဖွဲ့ကိုလာပြီးတော့ပေါ့ပညာရှင်ချင်းတဲ့သူလည်းရှိရပေါ့နော်။ဒီကပြီးရင်ခဏတစ်ချက်ပဲကျွန်တော်တင်ပေးလိုက်တယ်။ကျွန်တော်အချိန်နေအားနေပေါ့နော်။အကုန်ခံတော့ကျွန်တော်တင်ပေးတယ်။ဒါပေမဲ့ပြီးလို့ရှိရင်တပတ်လောက်နဲ့လာပြီးတော့ထွက်သွားတာပြန်သွားတာတို့အဲ့လိုရရှိရပေါ့နော်။အဲ့မဲ့လေဘာမှတော့မဖြစ်ဘူးပေါ့နော်နောက်ထပ်သူတို့ထပ်သွားလဲနောက်ထပ်အစ်စ်လေးတွေကိုငါတို့ပြန်ပွင့်မင်းဆိုတဲ့စိတ်နေမယ်အဲဒီလိုလဲဆက်ရှုပ်ခဲ့အောင်ဟုတ်တယ်အဲ့တခုကဘာလဲဆိုပြောချင်တာပေါ့တချို့ကြလေပေါ်ပင်ဖြစ်ချင်တာမှရည်ဒီလားပေါ်ပင်ဖြစ်ချင်တာခဏလောက်အော်သူတို့လိုငါတို့စင်မတက်ကရမယ်ငါတို့အခြေခံလေးနေနေပါအဲကတ်တက်တယ်အဲ့တော့ချက်ချင်းသူတို့လိုပဲစင်မတက်ကရမယ်လို့တွေးပြီးတော့မှသူတို့ကလေဘယ်လိုပြောမလဲအဲလွဲပါတယ်လို့ထင်ပြီးတော့လာပြီးတော့လေခဏလာကြိုင်းတယ်နာမည်ရချင်တော့အဲအဲ့ဒါမျိုးကြတယ်အဲခဏရရှိမခံတော့ကျွန်တော်ဖွင့်တယ်ကျွန်တော်ဖွင့်စီကဲရဲ့ကျွန်တော်ဖွင့်တင်တဲ့ပြင်းပြင်းနဲ့ဆိုလို့ခဏလည်းပြတ်သွားတာညာအဲနောက်ပိုင်းစဉ်းစားဘယ်လိုမျိုးရှိတာလဲဆိုတော့ကျွန်တော်နောက်ပိုင်းကြလို့ရှိရင်ခဲပေါ့နော်ရန်ကုန်မှာပွဲတွေခဲလို့ဟိုပေါ့နည်းနည်းလေးစိတ်လာပြီကျွန်တော်လည်းညင်လိုက်ရရမှာရယ်ဟိုမန်လီပေါ်နဲ့တိုက်နေရမျိုးပဲဖြစ်ဖြစ်အဲဒီ translation ကမှကိုယ့်ဘက်ကပြောတဲ့ fee ကိုသူတို့အစမပြောပြလို့ညင်လိုက်ရရညာတော့ဒီကတော့သူတို့ကကျွန်တော်ဖွင့်တယ်အဲ့တော့ကျွန်တော်စဉ်းစားဘယ်လိုမျိုးလဲဆိုလို့ရှိရင်အဲရန်ကုန်မှာတိုက်ခန်းလေးတစ်ခန်းငားမယ်အဲတိုက်ခန်းလေးကိုပေါ့အမလာပြက်လေး6လပြည့်ငားပြီးတော့မှအဲတခုဆိုလို့ရှိရင်ချက်ချင်းရန်ကုန်မှာအဲ့လိုပွဲလေးလာပြေးကားလို့ပြောဆိုအဓိကမှဟို transportation ကုန်နေဆိုတာအဓိကဟိုတယ်ကားတွေစားစီတောက်စီတွေအဲ့တော့ကိုတက်ခန်းလေးတက်ဆိုလို့ရှိရင်အဲ့တက်ခန်းလေးမှာကိုလိုအပ်တာကိုကိုဖြည့်ထားပြီးတော့မှနောက်ဆုံးခစိုက်ကိုလေးပဲစားစားပေါ့နော်စားပြီးတော့ပဲဖြစ်ဖြစ်အဆင်ပြေအောင်လာကားဦးတို့ကျွန်တော်စဉ်းစားထားရပေါ့နော်ဒါပေမဲ့လည်းအခုလောလောဆယ်ကမန်လေးမှာလည်းကျွန်တော်ကအခုနာမည်ယူနေတဲ့အချိန်ဆိုတော့အဲ့ဘက်ကိုအခြေခံလုပ်ပြီးတော့ရန်ကုန်ထိကိုကျွန်တော်စဉ်းစားထားပါတယ်ဆက်လက်ပြောမယ်တက်ခန်းလေးငားမယ်လာမယ်ရအောင်ကောင်းမန်လေးမှာတော့ B-point ဆန်ပါ B-point ဆန်နောက်ထပ်ဆက်ပြောလို့ဟိုကျတော့ကျွန်တော်အဲ့ဒါတကူပါပေါ့နော်ဒီယောက်ျားလေးဆိုရင်ယောက်ျားလေးကြီးဖိုင်းမဲ့ပုံစံမျိုးပေါ့နော်မိန်းလေးဆိုရင်မိန်းလေးဒီခေတ်ပုံစံမျိုးအဲ့လိုမျိုးကြီးအဲဆက်ပြီးလုပ်တော့လည်းရွေးချက်ရှိပေါ့နော်ဒါလုပ်ဖြစ်ရဆိုလို့ရှိရင်ထွက်လာရဆိုလို့ရှိရင်လည်းအားပေးကြပါအောင်လို့ပြောချင်ပါတယ်ကျူစားနေတော့ကျူစားနေတော့ထပ်ပြီးတော့လဲဟိုအကားအဖွဲ့နေနေတော့အဲကျွန်တော်တို့ဒီမမာရီတယောက်ချင်းစီတိုင်းတယောက်ချင်းစီနေနေတော့အကားအဖွဲ့နေနေတော့တယောက်ချင်းစီကိုအောင်မြင်အောင်လို့ကျွန်တော်တို့အဖက်ဖက်ကနေပြီးတော့နော်ဆိုရှယ်မီဒီယာနေပြီးတော့ညောင်းလေးချပြီးတော့နေပါတယ်အဲ့တော့ဘယ်လူကဘယ်လိုပုံစံမျိုးနဲ့ပဲထွက်လာထွက်လာဘူးဖိုင်ဆန်ဆိုတဲ့လူကအောက်မှာပဲရှိနေတယ်ဒါကြောင့်မလို့အားပေးကြပါအောင်လို့ပဲပြောချင်ပါတယ်အဲစောင့်ကြည့်ပေါ့နော်ကျွန်တော်တို့ရာတစ်ဖေးချင်းလာပါဦး